ที่ปีอาจีครับที่ปีอาจีที่ติ้งมาสิวเรื่องนี้มันจะအားလုံးပဲမင်္ဂလာပါဗျာနော်ဒါတော့ဒါနောက်တစ်ပြီပါဗျာအေးအားလုံးပဲမင်္ဂလာပါဗျာနော်ခေဒါသတ္တကြီးရဲ့စက်ပွဲပါဗျာနော်ဒါထွေနေပါဗျာဒါဒီဘက်ကတော့ဘူမင်းသားကြီးနဲ့ရုံးလေးပါဗျာဟိုဘက်ကတော့ချစ်စမ်းမောင်ဖြိုးလေးသတ္တကြီးပါနော်ဘာသာအောက်ခံပါဗျာဘိုက်ကတော့ငါးဘီ6ပါဗျာဘီလေးကိုလိုက်ရန်ရှယ်ရီလိုပေးကြပါမယ်ပေးရဗန်းခံထားရတာဗျာနော်ဒါဒီပေးနေပဲဗန်းလင်မှာတဲပွဲတွေရှိရဗျာနော်ကပလူးနဲ့ကပလူးနဲ့ငပီးနဲ့11တဲပွဲရှိရဗျာနော်ဒီဘွဲမှာတော့တဲပွဲနေရဗျာနော်ဒီဘက်3ပွဲလောက်ပဲရှိမှာဗျာမကတော့3-1မှာကပလူးတို့လည်းရှိတယ်ဗျာနော်ကပလူးတို့ကိုစည်းကွက်တို့လည်းရောက်နေဗျာကောင်းပါလေဗျာတသားကြီးဒါတသားကြီးလည်းထိုင်းရောက်လာပြီဗျာနော်ကျွန်တော်တို့ကြံပြီးရင်တော့ကိုပါဆိုလာတို့လည်းထိုင်းတက်လာမယ်လို့ပြောရဗျာဟုတ်တယ်ဗျာကိုဖြိုးမင်းပိုင်ဟိုဘလောက်လူစည်းလဲဆိုတော့ချီ10ရက်လောက်တော့လူစည်းရဗျာနော်အဲ့ပြီးကဘန်းခံထားရတာမကတော့5-1မှာအဲဒါပြီးရင်တော့ចောင်းသားနဲ့ဘိုးကြီးနဲ့စပွဲတစ်ပွဲရှိတယ်ဗျာနော်စစ်ဝမ်းမှာဝေးပါလေဗျာတသားကြီးရစားတက်ကတော့ဟုတ်တယ်ဗျာအခုတိုင်းမှာကတော့မြန်မာနိုင်ငံဒါဘိုင်းလောကသားတွေစုံလာကြတော့တဖြည်းဖြည်းနဲ့ကြံပြီးရင်တော့ပိုစုံမယ်ဗျဒူးစစ်ပါตาตายเลยยောက်ท่าไม่ล่วยอ่ะดูดิตะบวยเอ้ทีนี้တော့ว่ารู้พูเต้รู้นายว่าอ่ะเปียเนาะเราเมียนมาနိုင်ငံเมียนมาနိုင်ငံเตยบวยอ่ะတော့พูเต้รู้ Friday รู้นายว่าอ่ะเปียเนาะជីชุดู40ตองอ่ะมิงลาวะเนาะถ้าดีเปลี้ยะคู่มาล่วยน่ะတော့ជីชุดูเน้เลยเปียလက်ကကိုင်းလွှဲနေရပြတောက်မပေါ့ပြနော်နည်းနည်းမငြိမ်လို့ရှင်တော့တီးခံပြီးတော့ကြည်ပေးကြပါနော်ကောင်းလေဗျာတတကြီးရဲ့စားဘက်ကလည်းဦးမင်းသားကြီးအဲဦးမင်းသားကြီးကလည်းနော်တပတ်မှတစ်ခါလောက်ပဲသူရှင်းခတ်ရတာဗျသူထွေးနေရလဲဒါထိုင်းနေနေခတ်မယ်ဆိုရင်တော်တော်လေးမှတော်တော်ဒါထွေးနေပြန်ယူမှခတ်လို့ရမှာဗျနော်ဖိနှုတ်နဲ့နေဖန်ချောင်းကိုကိုမင်းသားကြီးနဲ့ကပလူးနဲ့ပွဲတည်ထားရဗျနော်အပွဲကတော့ဒီလာမယ့်တနင်္ဂနွေနေ့ကောင်းနေဗျာစားဘက်ကလည်းအေးတတကြီးပိုက်မကျိုးဗျာအမတ်ကတော့3-6ပါကြီးသူများအောင်ရှယ်ပေးထားပါတယ် bro တဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျာနော်ရှယ်ပေးထားတဲ့ညီကိုတယောက်ရှင်းနေတောင်းလဲကျေးဇူးအများကြီးတင်ပါတယ်ဗျာဟိုပေးရလွှင့်လို့မရလို့ဒါဒီပေးနဲ့လွှင့်ပေးရတာဗျာနော်အဲကြောင့်လို့ဒီပေးလေးကိုလည်းရှယ်ပေးထားကြပါလို့ကိုမင်းသားကြီးခေါင်းတိုက်တယ်ဗျာကဲကိုမင်းသားကြီးကံမရောက်ကြနော်ဂရုလေးလည်းအခုနောက်ပိုင်းနည်းနည်းထွေနီလေးရော့အောင်ရေဗျာဝေးပါလေဗျာတသားကြီးရရှင်ရတော့နော်အမတ်တမတ်ထက်တက်တယ်ဗျာကိုမင်းသားကြီးတော့ကဲအမှတ်ကတော့4-6ပါ
ကဲဖိုးဆက်ပါဗျာနော်ကဲပုတ်ပြီဗျာကဲပုတ်ရှင်းတလုံးပေါက်သွားပြီဗျာနော်ကွန်မန်တာရဲ့ပုတ်ရှင်းကတော့တလုံးတပောက်တဲ့အနေထားကြောင့် 5 ဆက်ပါလိုင်းသားရအောင်မပြန်နေတော့ထိုင်းပါမိမ့်ပါလေတော့ပါမယ်အနေကအနေက 6 5 ပါ แกวีว่ะเด้อเปียไฟท์เสร็จป่ะแกดาบี้เนาะจ้องตาเนี่ยสะป่วยชื่อเด้อเปียเนาะโหเบิกก็တော့ตูลีเนี่ย6ซ้ําบองเนี่ยป่ะเปียจ้องตาเนี่ยโบยเนี่ยป่ะเปียเนาะเกอ่แมตดูว่ะเปียเนาะเสร็จอ้อป่ะ wine share ပေးကြပါအောင်ဗျာwine share ပေးကြပါအောင်နော်တတားကြီးကောင်းပါလေဗျာနှစ်ပေးစီးတယ်ပါဗျာနော်တတားကြီးရဲ့ session ကတော့ဆက်အောပါအဲ့တော့ညနေတိုင်းကတော့ထွေနီရတော့အမြဲတမ်းရှိတယ်ဗျာနော်ဆက်အောပါအဲကွန်မန်တာကြီးစားပဲကောင်းတယ်ဗျာ80ဘောင်ခေါင်းခူထားတာတော့ ပါဘူးဗျာ60မောင်းအဲတီရှူတို့ရောက်60မင်္ဂလာပါနော်ဒီပြင်းနေတော့သူကများလာပြီဗျကွန်မန်တာကြီးကောင်းတယ်ဗျာကွန်မန်တာကြီးရဲ့ခရူကလည်း ထိုင်းကအသွားလာကောင်းနေပုံနဲ့မလေးရှားကတော့အီမီဇန်တော်အလင်မလာရဲတော့ဘူးတဲ့ဖန်းလာကျန်းလို့ဟုတ်ကဲ့ပါအထောက်ထားပြည့်စုံတော့ဒါဖန်းမှာတော့ကြောက်စရာမလိုပြန်နော်ဟုတ်ကဲ့အာဒီဘက်တော့ချေကြီးကြောက်စင်းနေမှုတွေခုနဟိုကောင်ဖင်တစ်ချမ်းပဲကျန်လို့စင်းလာမလေးတစ်ချမ်းပဲလေဆက်နေတော့ဟုတ်ပါဘူး ဗန်လင်းကအဖွဲသားရည်ဒီမှာပဲဗျာနော်တသားကြီးဟာဒါလေကေကောင်းနေဗျာကွန်မန်တာကြီးဖန်ကျင်ကတော့ကံပြီဗျကေတသားကြီးမိထားတယ်ဗျာနော်ဖြိုးလေး ကောင်းဆုံးပါပဲဗျာတသားကြီးကကွင်းလေရနေလေကွင်းလေပါတသားကြီးရိုက်ချက်ကတော့ဗျာနော်ပြောစရာမလိုဘူးဗျမကတော့ဆက်အောပါပဲဗျအဲကွန်မန်တာကြီးဂရုံးလေးကံပြီဗျအဲပြူလီမမီးဗျာနော်ဓမတ်တူပါဗျစားပဲချိန်ပါဆက်အောပါ အပီနေပါလေဘုန်းဘုန်းဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျာနော်ဆောင်းလုံးအပီရဲ့ညီကိုတွေတယောက်ရှင်းနေတိုင်းရှိတဲ့ညီကိုတွေကျေးဇူးတင်ပါတယ်ဗျာနောက်ပွဲရှိရင်ပို့ပေးတဲ့ဟိုခေပါနောက်ပွဲကចောင်းသားနဲ့ဘိုးကြီးနဲ့ပါနော်ဖြိုးလေးနဲ့ချက်စမ်းပေါင်းနဲ့ပါအဖိုက်နိုင်ပါဗျဘိုးကြီးဘိုးကြီးတို့ပဲပိုက်ပြလောက်လေဖြစ်လားသွားတော့လား ဟုတ်ကွေးနော်အဘွဲရှိလို့ရှိတယ်ကွာဘသူတွေအဲ့လိုမျိုးဟာဆက်ခံမှာပွဲ 7 over ကောင်းနေဗျာလိုင်းထဲမှာကနော်တာကြီး ဘယ်ချိန်မှာ7 over ကဲဝေးပါရယ်ဗျာနော်ဟိုဘက်ကလည်း 6 လုံးလောက်ရှိပြီ
ကပလူတဲ့ ဘෝ ကြီးနဲ့ဝင်းလင်းကိုတဲ့ တူဝမ် ပေးရလားတဲ့ ပေးပါလေဗျာနော် Okay 87 မှာ 87 မှာဗျာနော် အမတ်ကတော့ ဦးမင်းသားကြီးတို့ကတော့ 7 မှတ် ပသားကြီးတို့ကတော့ 9 မှတ်ပါဗျာ 87 မှာ ကောင်းမြန်ပြီဗျာကြားထဲမှာဗျအေးတသားကြီးရဲ့ကောင်းပါလေဗျာနော်တော်ကောင်းတယ်ဗျ7အိတ်ပါကဲကိုမင်းသားကြီးကဲကတ်သွားပါလေဗျာနော်အိတ်ဩပါအမှတ်တူသွားပြီဗျာနော်တသားကြီးရဲ့စာဖက်ကတော့ပေါက်တယ်ဗျတလုံး ကောင်းမြန်လာပြီဗျာအေးညီကိုတို့ကြီးချင်းပွဲလေးစောခြင်းနဲ့ဆိုလို့ရှင်ပွဲကြီးဆက်လာလို့ရတယ်ပိုင်းနေပိုင်းမြစ်စစ်လောက်စစ်လောက်ဟမ်စစ်လောက်ကြီးပိုင်းနေပိုင်းမြစ်ဟိုကျွန်တော်တို့ပွဲဆက်လို့ရတယ်ဗျာနော်ညီကိုတို့စနေတနင်္ဂနွေတပွဲနေကိုဆိုလို့ရှင်တော့ကျွန်တော်တို့ဖိုက်တာလေးဖိုက်တာလေးရှိတယ်ဗျာနော်အဲ့လိုမြည်သူမစိုးပွဲလာဆက်လို့ရတယ်ဗျာ ဒီဘက်ကတော့စမ်းမောင်ရဲ့ချုပ်မထိုးဘူးဗျာနော်ပသားကြီးတောင်ပဲထိုးနေရဗျကဲကရုံးလေးကရုံးလေးမိထားတယ်ဗျာနော်ကိုမင်းသားကြီးကဲတမက်ရမယ်အနေထားဗျာနော်ကိုမင်းသားကြီးမကံမဲနဲ့ဖက်လိုက်တဲ့အတွက်ကြောင့်အမှတ်မရရှိခဲ့ပါဘူးဗျာနော်အမှတ်ကတော့8ဩပါ ရှိကုန်လေးနဲ့ဖမ်းထားဗျာကိုမင်းသားကြီးကတော့ကဲကောင်းပါလေဗျာစီးပေါ်ပါပဲဗျာတော့မချမ်းနိုင်အောင်ကြားလိုက်တယ်ဗျစပက်ချင်းပါ8ဩပါအန်ကြီးကတော့နဲပါလေဦးကျော်ရီဒါထွေးနေပါကြီးမများပါဗျာတော့ဒါထွေးနေစော့နေတော့ကြီးကမများဘူးဗျ ကောင်းပါလေဗျာအဲကျွန်တော်တို့1000တရာရဲပါဗျာနော်မှန်ဝင်နေဆိုတော့တသိန်းတသောင်းလောက်ပါဗျဒါကျွန်တော်တို့အချင်းချင်းနေမလို့ဗျာလူလူနေရတူတွေဖြစ်တော့ဒါကြီးအများကြီးလည်းမဆုံးဗျထွေနေလောက်ပဲတသားကြီးပွဲကြီးခြင်းနဲ့ညီကိုကြီးရလို့ဗျာနော်အားကြောင့်မလို့ live stream ပေးလိုက်တာဗျ ဟိုဘက်ကတော့ဒါကပလူတို့ဘိုးကြီးတို့ပါဗျာနော်ဟဲ့တသားကြီးစားပဲထိုးမယ်ဗျဝေးပါလေဗျာတသားကြီးရဲ့စားဘက်ကတော့ဂျားချင်းကြီးဗျဦးသာရှိတယ်ဦးသာကဘေးမှာတကားထိုင်ပေါ်ဦးသာကတော့သိရတယ်ပဲဘယ်ကောင်းလာလာသူကလူမှန်ရင်ကွင်းနဲ့ဝင်မယ်နော် โอเคปัดท่าเลยเปล่าเนาะปะปะแน่ๆตะตาอีก็တော့ผมก็တော့8ออบาโอเคป่วยอ่ะจาเลยเปล่าเนาะไปจ้ะนี่ไปจ้ะนี่อ๋อเนี่ยๆไปล่ะเว้ยตลอดอ่ะเมตะตาอีก็ซะโทรไปไปกันจ้ะนี่ Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn
Okay, dah ya lo, mesti yang ada minyak pizza mesti dah lo. Mina ya, alam juga. Okay, tadai, kau mana dia? Okay, ibu kalau dah cecah mahu yang sampai piang tu ni, ibu kalau. เก๋เช็ดแล้วมองยังทราบกันหรอเป้าอยู่แล้วเช็ดได้เช็ดได้มองยังพิวเลยแต่ได้ยังทุ่นออกมายังไม่รู้ลู่ออกมาเก๋กูไม่ได้ก้าวมาเลยกูไม่ได้ไอ้เจ้าเนี่ยวุ้ยอะดูทราบไปวุ้ยทุ่นจริงเลยเออดู ดูซะเป็นวินโดว์จริงเลยไปกุ้ยมาเลยจันโอรุดาท้ายนั่งมาชางกิลูซิตามาแบบเนาะมีเรื่องตัวหนึ่งคนนี้ส่วนเตะเว็บพี่นี่จะกุ้ยมาแบบเอ็ดชิมเว็บโซจินเนี่ยนี่กูมีเนาะกุ้ยลาซาลูยาเลยแบบ ไปอันนี้มีจันโอรุมีอะไรเนาะกงโซบี้แบบเนาะตาอีกองมาเลยเปล่าตาอีกอีบอกว่าขณะกูประมาณอยู่ยี่เดชโชลีโชลีไม่รู้ไปดีจีบแม่ก็รอไอ้เจ้ามาเอ้ยผมไม่น่าจะทราบกันเลยมันเบาอยู่เนาะ เออกองเนี่ยเปล่าตาตายวุ้ยอะไรเปล่าเนาะกว่าจริงโอ้ใจฮะและไอ้บ้ามันดีเปล่าเปล่าเนาะอยู่ดีอะเป็นมาเนาะเชียงวันชิมาเปล่าเนาะเราเลยเป็นไม่ยาวหูเปล่าเออเลเวนไอ้บ้าเออมาการ์ดตาตายดูไปการ์ดสัตว์แม่ กูไม่น่าอยู่ประการอ่ะฉันแม่บาปเนี่ยเก๋แกมีเปล่าเนาะเก๋รู้เลยตีนี้อ่ะเนาะนั่นเลยนี่เนาะมาดิมีอะไรเนี่ยเปล่าเนาะแกอะไรตัวการอ่ะติดสินบิวเปล่าเนาะโอ้เดี๋ยวนู่นดีไฟนี่เดี๋ยวปิดเอาไว้เนาะอีบ้าโชลียูทีน่ะยูทีเนี่ยอะไรอ่ะ น้ำเหลวกันเนาะที่ไหนมีเลยที่ไหนที่ไหนที่ไหนเฮ้ยเช็ดแซมมองซาเป็นแบบเนี้ยวีว่าเลยเปล่าตัวกองเลยเปล่าเนาะเช็ดแซมมองเช็ดซาเป็นการเนาะตัวเอ้ยเปล่าอ่าดิฉันว่าดาเช็ดแซมมองผิวลิ้วตัวดาตัวเอ้ยเปล่าเนาะท้ายนี่ไงมาดูเลยไม่จีเกเลยตัวเอ้ยเปล่าเนาะตาอี ก็ได้ยังไงแต่ก็ตัวลิมก็เก่าเลยเนาะตัวเอ้ยบ้าเจ้าไหนก็เจ้าไหนก็หัวมีมาบีมาแบบเนาะมีมาบียังหัวมาดีนี่เจ้าไหนป่วยโซ่ตัวเอ้ยบ้าเก๋ผู้ชีไม่ใช่บ้านเลยเนาะจะนอนไล่เลื่อนเลยเนาะโอ้ไม่ได้ทราบไปทุ่มไปเนาะ เออกองเนี่ยเปล่าเช็ดแซมมาเจ้าไหนมาลาวด่าเดี๋ยวโอเคเจ้าไหนก็ลาเมลูเปียวเลยเปล่าเนาะได้ไหมตัวแก้วเงี้ยมาไม่รู้เปล่าตัวมาลาเปล่าเปล่าตัวลาเลยเชิงใจนี่รู้ไม่เอาเลยเปล่าเนาะน้องมาดูลาเกมเมจะแจมเบียจังวะลาเลยดีมาขั้นเมดูว่าท้ายนี่แช่นี่ไปชีเปล่าเนาะน้องมาเชิงจะดูแต่เมียจะดูมาซ่อนหางเปล่า เอ้ยพี่ลีเข้ามาเลยเปล่าตาตายเอ็มมาชิ้นชิ้นจีอเมียมกระดาษจับบ้านเนี่ยท้ายนี่เนี่ยกระดาษจีมากระดาษจับบ้านเจ้าบีเดี๋ยวเขาเก็บบ้า
မြန်မာချင်းညာလည်းပွဲကညိတယ်ဆိုရင်တော့ဆော့တယ်ဗျာနော်ဒါဒီမှာတော့ဘောစီတွေစမွန်လာရင်မတူဘူးဗျာဒါပိုက်ရှားသွားရင်တော့ဒါရန်သူပဲဗျာနော်ဒါပြီးကြပါတော့တငယ်ချင်းကတငယ်ချင်းပဲနော်ပိုက်ရှားသွားရင်တော့ဒါရန်သူတွေပဲဗျာโอเคแล้วเดี๋ยวท้ายเนี่ยป่วยไม่ฉีดได้หรอกครับเนาะท้ายเนี่ยป่วยชินเนาะเราบูสเตอร์ตีนไปมั้ยครับเนาะโอเคป่ะจิตุติมาเลยครับกูออนยี้โอเคตะตายตาไปครับเนาะโหราเลยตะตายกูมีนายกองเลยครับกูมีนายကောင်းတယ်ဗျာခေါင်းခုထားတာတော့အသားအိုက်တော်တော်ကောင်းတယ်ဗျာနော်ခေါင်းခုထားတာအေးကိုမင်းသားရတော့ရှိသမျှအားရအကုန်လွှဲကန်နေပြီဗျာဒီကတော့9တွဲပါတန်ချက်ကြီးဘာကြီးပါလဲကဲတိုင်းအောက်ပါဗျာနော်เออบุยนี่โดฮูซ่าတော့တော့ပါဗျာเนาะฮูซ่าတော့တော့ခက်မနိုင်လောင်းရှုံးဗျာကျွန်တော်တို့ဒီမှာညတွေပါနေဆော့ရပါเนาะမီးတွေပါနေပါလားကျွန်တော်တို့ကွင်းပါဗျာဒီနေ့ကတော့ဒါဆက်ပွဲဆိုပွဲလူနေတယ်ဗျာเนาะတင်းဝင်နေနေဆိုတော့လူများတယ်ဗျာဒီတစ်ပတ်တော့ဘန်လင်မှာပွဲတွေပွဲကောင်းနေရှိတဲ့ကြောင့်ဘန်လင်မှာပွဲတွေကောင်းမယ်ဗျာเนาะဒီကတော့ဒါเตยบวยดีตะบักก็တော့ตึกไม่ชิวอ่ะ2บวย3บวยหลอกไปชิได้กันเนาะต้วยละบากระดาษตะมาอกางนี่สุกินเนี่ยท้ายนี่เนี่ยกระดาษจะบาท้ายนี่ก็ตู้ๆอตายามาแช่ๆมาเราตู้ๆบอกแกบาครับอะแล้วโหตู้ๆแล้วก้าวมาแล้วเลี้ยงหมูอาจารย์ก็ด่าตู้ๆท้ายนี่ไม่มีกันเนาะอะงามออกดูเนาะท้ายนี่เนี่ยกระดาษมั้ยสรุปจริงเนาะกูบักก็ชูตีนเปลี่ยนสินพี่တော့ด่าทวินนี่อะกองมุนโนลงพี่มาสอกะซ้ามาซินบีอ่ะครับดีใจยูตําแมเนี่ยตั้วสอกะซ้ามาเลยคือเนาะชื่อเนี่ยหาတော့กုံมาไปกันเนาะแล้วตรุเนี่ยดิฟันอาซัดเตอาเนี่ยก็တော့ตลอดมากองมุนโนเลยครับเนาะถ้าตรุนี้ไดดีอ่ะเนี่ยตรุอ่ะยินดีด่าไปลงเนี่ยก็ต้วยละบากระโดงนี้เอตะตาเนี่ยซัดเตตลอดก็တော့กระโดงนี้สีมาป๊อกเลยกันเนาะအမကတော့ဟုတ်လက်ဆိုတဲ့နေသားတော့ရောက်ရှိခဲ့ပြီကနော်ဟုတ်လက်ပါအဲဒါဒီတစ်ပတ်မှာတော့ဒါတသားကြီးကိုပွဲထုတ်မယ်ကနော်ဒါတသားကြီးနဲ့လည်းတေပွဲကြီးဆက်နေပါလေကဒါတသားကြီးနော်ခုချက်ကအရန်အဖိုင်လိုက်ကောင်းနေတယ်ဟုတ်တယ်ဗျာနော်အဲ့ဒါတော့လက်ခံရမယ်ဗျာဒါသူတို့အတွဲရလဲကျွန်တော်တို့လိုင်းသားရအတွဲလူပဲဗျာနော်တော်တော်ညီရဗျအခုလက်ရှိမှာအဲ့ဒီလေဆိုတော့ကောင်းကောင်းဖုတ်ရှစ်ပြတိုင်းတော်ဆိုတော့ဒါဘရောအဖိုင်နိုင်ဘရောအဖိုင်နိုင်စပက်တရားဒါချင်းစေချင်းတောင်းနေရတော့ဒါပြောကြရမလို့ရနော်ကဲသတားကြီးတို့အနိုင်ရရှိသွားပါတယ်ဗျာနော်အမှတ်ကတော့15မိနစ်ဆယ်မှတ်နေတာမသိဘူးဗျာနော်အဲ့တော့ကွင်းထဲဝင်ပြီးတော့ဓာရီဝင်ရှုပ်နေမှာဗျာနော်โอเคဗျာဒါသူတို့ဒါတင်းပွဲပြန်ဆော့မလားမသိဗျာเนาะကျွန်တော်လိုက်မချဘူးဗျာထက်လွှင့်ပေးထားမှာဗျာအေးချစ်ချစ်ဟာဒီပွဲဒီမှာတော့ဒါကောင်းကောင်းဖုရှစ်ပြတိုင်းတော်လို့လည်းကျွန်တော်တို့ပိုင်းအမြင်ကစားသမားကြီးဆိုသူတို့ကအမြင်တန်းဆိုရင်အမြင်တန်းနဲ့ဆက်ရမှာဗျာเนาะပါရာသမားဆိုရင်ပါရာနဲ့ဒါပွဲဆက်မယ်အနေထားကြီးဗျာเนาะทีนอเดตตาอยู่ไม่ပြောเน่เดตุตากูจองซ้อจิบ่าวเนี่ยโอเคป่ะเนาะกัจจีเตเวไม่ชิวล่ะดีตะบะโอเคกัจจีเตเวอ่ะดีตะบะบันลินมาเนาะกัจจีเนี่ยงปีเนี่ยตะหยอกจีป่วยชื่อบาดิป่ะเนาะงาไปก็รอ5ปี2บาเปียบาเพลเลยก็รอกัจจีอ่ะ
sabet si wen tu bapak, nampi aro you bawa temu dia tu bapak, no, pai karo ngapi ni bapak. Si kue ne yada yata, oh si kue ne yata tadi tu jam itu ni. Ah, siapa yang tolong siapa ni? Wah, macam ni, tolong dia. Malah, ni aku, ni tu aku minta ya, tanya apa ya? Eh, alam eh, ciri dia mana? Kaji macam apa dua? Siapa yang buat ni? Macam ni, ngah ngah, tapi aku bingung, eh? Ni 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 apa? Siapa ni? Dah, siapa? Kau kau boleh siapa? Aku ada jauh betul punya mana? Jauh tu dua. Kaji ada jauh tu sana lah. Nah, ada siapa lah? Eh? Siapa yang ada di bawah? Bawah ni, bawah. Okay, alam ini dia mana?